လို့ညိလဲဆိုတော့ဒီကရက်တာနဲ့ပတ်သက်ပြီးတော့ဟိုအသေးစိတ်ကိုပေါ့နော်နားလဲအောင်လို့အကုန်လုံးပြောပြထားတယ်ဟိုဟိုကိုတည်တင်တည်ထိုက်တဲ့ဟိုအနေထားရဲ့အကုန်လုံးပြောပြထားတယ်ပေါ့အကုန်လုံးတော့ဟိုကြိုတင်ပြင်ဆင်ထားပါတယ်ဟုတ်ပြင်ဆင်မှုပိုင်းကတော့ဒီကာရက်တာနဲ့ပတ်သက်တဲ့training ပေါ့နော် workshop လုပ်တယ်အဲအဲ့မှာဆရာနဲ့ပြောတဲ့အခါမှာအလုံးဒီကာရက်တာနဲ့ပတ်သက်တဲ့ဟာအသေးစိတ်အနုစိတ်တွေချာဟိုပြင်ဆင်ကြရတယ်ပေါ့ဟုတ် တော်တော်လေးကြိုက်ပါတယ်သူတို့ကနှစ်ကားထွက်တဲ့အချိန်မှာနှစ်ကားလုံးရအောင်ကြီးဖြစ်တယ်ကြီးဖြစ်တဲ့အချိန်မှာလည်းသူတို့ရဲ့တင်ပြပုံ concept တွေရောဟိုနောက်ဒီတကယ်ကို natural center တွေရောပေါ့နော်အဲ့လိုမျိုးအရန်ကိုသဘောကျပါပြောရရင်တော့ဒီကိုယ်အနေနဲ့ကဟိုအမှန်တမ်းပြောရလို့ရှင်ညီမကဒါရုပ်ရှင်ကားကြီးအရင်တုန်းကဟိုရုပ်ရှင်ကားကြီးလောကတွေအရဖြစ်နေရဲဒါပေမဲ့ညီမအနေနဲ့ပထမအဦးဆုံးရိုက်ရတာပါဒီကညီမရဲ့ပထမအဦးဆုံးရုပ်ရှင်ကားကြီးဖြစ်တယ်ဒီရုပ်ရှင်ကားကြီးမှာအခုလိုမျိုးဒီအမားတို့နဲ့လည်းကိုအရန်လေးစားပြီးချစ်ခင်ရတဲ့အထင်ကြီးအားကြရတဲ့အမားတို့နဲ့လည်းဟိုပါဝင်ခွင့်ရိုက်ကူးခွင့်ပေါ့နော်ပညာသင်ခွင့်ရတယ်အဲ့ဒီအတွက်ကိုအရန်လည်းဂုဏ်ယူမိတယ်အရန်လည်းဝမ်းသာပါတယ်အခုလက်တလောကတော့ငွေစက္ကူ9ရက်ဆိုတဲ့ဇလန်းတွဲရိုက်ကူးနေပါတယ်ရှင်အဲ့ဒီကားထဲမှာကြာတော့နည်းနည်းအဲဟိုပါဘောနော်နည်းနည်းဆွဘယ်လိုပြောရမလဲပတ်စံအရန်ရှိပြီးတော့မောက်မာတဲ့အဲအဲ့လိုပုံစံမျိုးပေါ့နော်အရန်ချမ်းသာတယ်ဟိုငွေကိုရေလိုသုံးနိုင်တယ်တအားအဲ့လိုမျိုးဘယ်လိုပြောရမလဲပေါ့ပေါ့နေတယ်ပြောရမလားဘယ်လိုပြောရမလဲအရန်ပတ်စံရှိရယ်ပေါ့အဲအဲ့လိုပုံစံမျိုးပတ်စံရှိပြီးတော့လူမတင်ဘူးပေါ့အဲအဲ့လိုပုံစံမျိုးပါဟုတ်ဘယ်လိုကြိုးစားရလဲဆိုတော့ဒီညီမစဉ်းစားရပေါ့နော်အရန်ငါအရင် strong ဖြစ်တဲ့ပုံစံမျိုးကြီးတွေအရင်တုန်းကလုတ်ခဲ့တဲ့ပုံစံမျိုးကြီးတွေမလုတ်ချင်ဘူးပေါ့နော်တကယ်ဒီဆရာနဲ့သင်ပြီးရဲ့အချိန်မှာလဲတကယ် natural ဆန်ဆန်တဲ့တဘာဝမှာမြင်တာနဲ့ဟိုအခုပုံမှန်ဆိုရင်လဲအပြင်လောကမှာလဲညီမလဲဥမာထားပါတော့တဲအောင်ကိုမြင်လိုက်တယ်အဲ့လိုပုံစံကြည့်လိုက်တာနဲ့ဟဲ့ तू ကတော်တော်ပတ်စံရှိပြီးတော့ဟို proud ဖြစ်မဲ့ပုံပဲလို့ခံစားမိတယ်အဲအဲ့လိုမျိုးပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးလေးကိုတော့ပုံသဘောကျနေပေါ့အခုနောက်ပိုင်းအဲ့လိုမျိုးလုတ်ဖို့တော့စိတ်ကူထားပါတယ်ဟုတ်ကဲ့အိုညီမတို့ဒီ forever group ကတော့ဟိုနားလည်မှုရှိပါရဲ့အဲ့ဒီအတွက်ကြောင့်မလို့ဒီဇလန်တွဲရိုက်နေတဲ့ရက်နဲ့ဒီရုပ်ရှင်ကားကြီးရိုက်မဲ့ရက်ကိုဟိုချိန်ညှိပေးပါရဲ့ဟုတ်လောကမှာကိုကိုကိုပြီးပြည့်စုံနေပြီတော်နေပြီတက်နေပြီလို့ထင်အဲ့ဒါကို့အတွက်ခွင်လန်းနေပိတ်တာပဲအဲ့တော့ဘရောမကိုကိုကိုတော်နေပြီငါကတော့ပြည့်စုံနေပြီဘာမှထပ်တင်စရာမလိုတော့ဘူးဆိုတာမျိုးမတွေးပါဘူးဘရောမလေအများရန်လိုနေသေးတယ်ထပ်တင်ရအောင်ပဲဘာသူတင်ပေးမလဲဘာပညာရထိုက်ရမလဲလိုချင်တယ်အများအားညီမစိတ်ကိုအများအားအဲ့လိုပဲ open လုပ်ထားပါတယ်အဲ့တော့ဒီကတဲ့ character နဲ့ပတ်သက်ပြီးတော့ပြောရရင်တော့တော်တော်လေးတော့ဒီ character ဇက်ကောင်ကဘယ်လိုမျိုးစိတ်ရှိပြီးဘယ်လိုမျိုးဖြစ်တယ်ဆိုတဲ့ဟာကိုစိတ်ထဲမှာတော်တော်ကြီးတော့နားလည်နေပြီပေါ့နော်အဲအဲ့ဒီဟာကိုမှရိုက်ကွင်းရောက်တဲ့ခါကျတော့အပြေဝမူမွေပြီးတော့လုံသွားမှာပါဟုတ်အာဒီကားတော့ကတော့အရန်ရင်ခုန်ပါတယ်အရန်လဲဟိုမျောလင့်ထားပါတယ်ပြိသက်တည်းရေမျောလင့်ချက်နဲ့လေဟိုတထက်တည်းကြအောင်လို့အတတ်နိုင်ဆုံးစူးစမ်းသွားပါမယ်လို့အဲအဲ့ဒီအတွက်ကြောင့်မလို့အားပေးကြပါလို့